ဝမ်းချန်နေပြိသက်များအလုံးပေးမိလာပါကျမ်းမာရေးနဲ့လှပရေးအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့အမျိုးသမီးတွေအတွက်တင်းရင်လှပရဲ့ရင်သားလေးတွေဖြစ်စေဖို့ဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ကဲဒီတော့အစီအစဉ်လေးမစခင်မှာကျမတို့ရဲ့ဝမ်းချန်နေကို Subscribe လုပ်ပေးခဲ့ပါအောင်ရှင်အသစ်တင်နိုင်သိရအောင်လို့လည်းဘေးနားအခောင်းလုံးလေးကိုနှိပ်ပေးခဲ့ဖို့မမေ့ပါနဲ့နော်တင်ရင်မီဖွံ့ဖြိုးလှပတဲ့ရင်သားတစုံပိုင်ဆိုင်ခြင်းသလားမိန်းကလေးတိုင်းခန္ဓာကိုယ်လေးလှချင်ကြတာချင်းပါပဲတချို့တွေကတော့မျိုးရိုးနဲ့ခန္ဓာကိုယ်ကောက်ကြောင်လှလှလေးတွေရှိတတ်ကြပါတယ်တချို့မှာတော့မရှိပြန်ပါဘူးရင်သားလေးတင်ရင်လှပဖို့ဂျင်မဆော့တာလေးတွေလည်းရှိသလိုအိမ်မှာနေရင်ရင်သားလေးတင်ရင်မီဖွံ့ဖြိုးစေဖို့လှုပ်ဆောင်လို့ရတဲ့နည်းလမ်းလေးတွေလည်းရှိပါတယ်နော်ပထမတစ်ချက်နှိမ့်နေပေးတာရှင်သားလေးတွေကိုနီးစနစ်မှန်မှန်နှိမ့်နေပေးတာကသွေးလည်ပတ်မှုကိုအားကောင်းစေပြီးရှင်သားတွေဖွံ့ဖြိုးစေပါတယ်။ရှင်သားလေးတွေကိုအောက်ဘက်ကနေပင့်ပြီးအပေါ်ဘက်ကိုစိုက်ဝိုင်းပုံစံတန်းလေးနှိမ့်နေပေးပါ။တန်လွင်စီလေးသုံးပြီးနှိမ့်ဖို့တော့မမေ့ပါနဲ့နော်။တနည်းကို15မိနစ်လောက်နှစ်ချိန်နှိမ့်နေပေးမယ်ဆိုရင်တော့ကောင်းမွန်တဲ့ရလလေးပိုင်ဆိုင်ရမှာပဲဖြစ်ပါတယ်။နောက်တစ်ခုကဗရာရွေးချယ်အားမိန်းကလေးတို့ရေကိုယ့်ရဲ့ရင်သားနဲ့မှန်ကန်ကွက်တိကျတဲ့ဗရာစီယာရွေးစားကိုဝတ်ပေးတာကလည်းကောင်းကျိုးတွေရရှိစေပါတယ်။ဘရာစီယာကကိုယ့်ရဲ့ရင်သားနဲ့သေးလွန်းတာကြီးလွန်းတာတွေဖြစ်နေမယ်ဆိုရင်တော့ရင်သားတင်းရင်မှုနဲ့ကြီးထွားမှုကိုရောကြစေပါတယ်။ဘလောက်လာတဲ့ဘရာစီယာဖြစ်ဖြစ်ကိုယ့်ရင်သားနဲ့ကန့်ညီမှဝတ်ပါနော်။နောက်တစ်ခုကကော်ဖီရွက်အသုံးပြုခြင်း။ကော်ဖီရွက်ကလည်းရင်သားတွေတင်းရင်ဖို့နဲ့ကြီးထွားဖွံ့ဖြိုးဖို့အထောက်အကူပြုပါတယ်။ကော်ဖီရွက်ကိုအသုံးပြုရမယ့်နည်းလမ်းလေးကလည်းလွယ်ကူတာမို့လို့လိုင်းလုံးကြည့်ဖို့အတော်လေးအဆင်ပြေပါပါ။ကော်ဖီတို့ဆိုရင်တော့အပေါ်ဆုံးအနာအစာပါဝင်နိုင်တဲ့အရွက်တွေကိုဖယ်လိုက်ပါ။ရေတိချာစေးပြီးရင်တော့အေးအေးခံရပါမယ်။ရေခဲတက်တာတွေထည့်ပြီးခက်အေးအေးအနေထားလေးဖြစ်အောင်လုပ်ထားလိုက်ပါ။ပြီးရင်တော့အရွက်လိုက်လေးရှင်သားတစ်ဖက်စီမှာကတ်ထားပြပါ။မိနစ်20လောက်ကြာအောင်ထားပြလိုက်ပါနော်။တပတ်ကို2ချိန်လောက်ပြုလုပ်ပြီးရင်တော့ရှင်သားလေးတင်းရင်လာတာကိုတွေ့ရမှာပဲဖြစ်ပါတယ်။နောက်တစ်ခုကဗက်ဆလင်းလင်းပေးတာ။ဗက်ဆလင်းမှာပါဝင်တဲ့ acid တက်တွေကလည်းရင်သားအတွက်ကောင်းစီတာမို့ညဘက်လိမ့်မိအိတ်တာမျိုးတွေလုံနိုင်ပါတယ်။နောက်တစ်ခုကတော့ wall press လေ့ကျင့်ကံမှာရင်သားလေးတင်းပြီးကြီးထွားဖွံ့ဖြိုးဖို့အတွက်အိမ်မာတွေလုပ်လို့ရတဲ့လေ့ကျင့်ကံလေးတွေရှိပါတယ်။ပထမဆုံးမတည့်ရပြီးတော့လက်နှစ်ဘက်ကိုရှေ့ဘက်ကိုတန်းတန်းဆန့်ပြီးလက်ဖွားနဲ့နေရာမှာထောက်ထားလိုက်ပါ။ပြီးရင်ခနာကိုယ်ကိုအားဆိုင်ပြီးရင်ဘက်နေရာကိုအသုံးပြုပြီးတော့လက်တောင်စစ်ကိုကွေးလိုက်ပါ။ရှင်ဘက်ကိုအားပြုပြီးတွန်းတဲ့သဘောမျိုးပါပဲတစ်ကနေငါအတွက်ရေတွက်ပြီးလုပ်ပါဒီလိုလေးပုံမဲ့လို့ရင်တော့လှပရဲ့ကောက်ချောင်းပိုက်ဆိုင်နဲ့ရင်သားသစုံကိုရရှိမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့အမျိုးသမီးလေးတွေအတွက်အလှပရေးရနဲ့ပတ်သက်တဲ့သတင်းလေးကိုပြပြပေးခဲ့တာပဲဖြစ်ပါတယ်အခုလိုအချိန်ပေးပြီးရှုခဲ့တဲ့အတွက်ကျေးဇူးအများကြီးပဲတင်ရှိပါတယ်ရှင်နောက်ထပ်အကျိုးရှိမဲ့ဗီဒီယိုများကိုလည်းဆက်လက်တင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကြောင့်စောင့်မျှော်အားပေးကြပါဦးလို့ပြောချင်ပါတယ်အားလုံးပဲကျမ်းမာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေရှင်